နေ့သာသနာတော်နှစ်2553ခုနှစ်တပေါင်းလဇန်6ရက်2010ခုနှစ်နှစ်လပိုင်း18ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနရခိုင်ပြည်နယ်မြေပုံမြို့နယ်ကံတောင်ကြီးကျေးရွာမဟာယရဏတိပအုပ်ချုပ်တော်ကြီးရှိဓမ္မပူဇနီယနေရာဌာန၌ကံထောင်ကြီးရွာဂောဇကံတွင်တရင်သုံးနေထိုင်တော်မူကြကုန်သောဖရာမှုရှိသောတန်ဃာတော်အရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်းစင်လျက်တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့နှင့်တကားကံထောင်ကြီးကြီးရွာရသူရွာသားအပေါင်းတို့မှစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောဓမ္မပူဇနိယအခါကာလတတိယညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥညီတန်းဖေဒေါ်တန်းကြီးနှင့်ညီမဒေါ်တန်းတန်းတင့်တာမောင်ဆိုးမင်းပိုင်မတ်တန်းမြည်သမီးမသိမ့်သိမ့်ပိုင်မိသားစုကံတောင်ကြီးရွာမှလူဒန်းပြုလုပ်အပ်သောဓမ္မပူဇနိယအခါကာလ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေနားရင်အတိုင်းလည်းသိကြပါစေသိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်အောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကားအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအဖြစ်၎င်းဦးဇင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါလေ။အလုံးသောတရားနာပိယသပေါင်းသူတော်ကောင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ့ဆသောတည်းမလျှော့သောဇွဲလုံးလာကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ခင်ကလေးမှာလမ်းမှန်ရှောက်နိုင်အောင်ကြိုးစားကြပါလို့အလုံးလေးစားစွာနဲ့တိုက်တွန်းပါနော်ကဲအလုံးဒီနေ့ဏ္ဍန်စကားကလမ်းမှန်ရှောက်နိုင်အောင်ကြိုးစားကြပါလေဘာလို့လမ်းမှန်ရှောက်နိုင်အောင်ကြိုးစားကြလို့ပြောသလဲလို့ဆိုရင်တန်တရာတခွင်မှာဦးဇင်းတို့တော်ကောင်းတို့တွေတန်တရာရဲ့ခยีသွားတယ်မယံမနာသွားနေကြတယ်သွားတဲ့နေရာမှာအခုလူပေါင်းလူလောကလူဘဝကိုရောက်ခိုက်
Lu bi ga ni twa nai ne lan 3 twe shi. Lan ban no twe shi. 3 twe. Pathama ta lan ga tu ro kaung lo u sin lo twa ni ja lan. Ape le bo. Be le? Ta ta lan. Ta kha kaung mu ku tu ri lou pi do nat bon myama bon so de tukati bon lu bon nat bon myama bon twa de lan ga ma shi u la. Eh, now so. Doka doka bozo alunga lum yao nine. Neighbor mepu go dware, neighbor go yao nine lango. Shimishi. A good dragon no da. Tadana duema loops in the jarro, lamb and netto a sheet. Tadana bama so you know. Not to have a sheet. Togadi boye, togadi boye. Yavio? Lamb and netto a sheet. A cook, Tadana Dwema loops in the red. Land don't do a pitwad. Juche by Gwenny. Ludaima, Missoula. The land don't do a go. But the world of Mashawia will be the world of Shawame. Bebogo, Mashaw type, Bebogo, shout tide, the Lucida. Shout a Luyama. Papita? A bang a yay, yaw jaw a logo, low beat on a yay, yaw me lang with shaw ye. A yay, yaw mabe. Era dumyanga bura la kura in shaw doran. Padugura loaded and loaded. Tisaga balu bio de lay, no? The no dini homaga. Mega diaga. Diaga tira apada. Mega sura la. Padale? Mega sura, elan alu shen yi, chudan wene a jang of yom. Daka, ku uzinga, mujo sea lu so video, go go go, game on dap video. Tanangaloma, she de boda bada ne wene go, she gam shit de yari, le video. Horn ida le, balo le, lu me. Boda bada rip shindi yen, lamp yo. Balo ne? Pay lan shao lu shao ma? Matiu. Pay lan go shao ni man le? Tandi ya ki yi dua sura lam shao pen ni lu go yada. Shao ni da. Taime go shao ni le lan pay yao lu yao ma? Mati pshin ni jat. Shien la? Kao mi. Radini. Dwe pe bi ho ma ga. Ingotra ni ke bensenga ni ba ingotu. Kimila wet ma. Kimila tok sura shi. Kimila, so that Piacin Guromaji, she's in that Indian Nangama, she did mute the mute body. Kimila Mugo, Paya Chuala video, Chibin Doma, the den don't need. Any time I didn't Mugo, Ocho, the list we made, Piana Yola. Yola, we Piacin Guromaji, you made it, Shempia, Tadana, T. Jone, Que Jone, Piosama. But it Tadana. ตีจ้องเนี่ยกวยจ้องเอ๊ะอาลุณาท่องจ้ะงาพญาရှင်ซုံးมาอัดแต่ตาธนาตีเยกวยเยมากว่าเนี่ยงาพญาเยตะบี้ดิผิดแต่ไผ่คุยะหันบยิตะบาเบยตะไผ่คุสรยะหันไผ่คุนี้สรยะหันมาหอบพี่เนาะ ခုခင်မှာတော့ယဟန်မှာမရှိတော့ဘောသို့တော့ဖျားပြောခဲ့တဲ့စကားပြည့်စုံအောင်ပြောရင်ဘိက္ခုဘိက္ခုနီဥပါဒကဥပါတိကဥပါဒကဆိုတာကဒကာဘိဒ္ဒဥပါတိကဆိုတာကဒကာမဘိဒ္ဒဟုတ်ပြီနော်ဘိဒ္ဒဘယ်နှမျိုးရှိလဲဖျားတိုင်းဖျားတိုင်းမှာဘိဒ္ဒ၄မျိုးရှိတယ်အဲ့ဒီ၄ပါးသောပုဂ္ဂိုလ်တွေဟာတဲ့ဖျား တရားတန်ခါအကျင့်သိက္ခာနဲ့အချင်းချင်းအစဉ်လေးစားနေကြရင်သာသနာတည်မယ်။ဒါပြီနော်။ဒီနေ့ပြောချင်တာဒီနေ့ပြောချင်တာဒီနေ့ကန်တောင်ကြီးရွာအတွက်၃ညမြောက်တရားပွဲဖြစ်တဲ့အတွက်ဒါနှုတ်ဆက်ညပေါ့နော်။အဲ့တော့ဦးဇင်းတို့ကဟောစရာရှိတာဟောပြီးပြန်သွားမှာပဲ။ကြံရစ်ခဲ့တဲ့ပုဂ္ဂိုလ်တွေက
တရားတော်လာနာပါရဲ့တရားသူတော်ကောင်းတို့ယင်ထဲမှာကြံမနေခဲ့ဘူးဆိုရင်ဦးဇင်းတို့လာရယူနတ်မလားနတ်ပါဗျာအဲသူတော်ကောင်းတို့ဟောတရားပွဲကျင့်ပါရယူနတ်ပါဒိဗ္ဗေမဲ့တဲ့တရားပွဲဖြစ်သွားမှာနော်အဲ့တော့အမတန်ဆိုးရင်ဒါကတရားကိုမေ့မှာဆိုးတယ်ဘာလဲတရားကိုမေ့မှာဆိုးတာဗျာအဲ့တော့ခူကြီးဘိက္ခုဘိက္ခုနီဥပါဒကဥပါဒိကယဟန်ယဟန်မိမ့်မဒကာဒကာမငါဖရာရဲ့သာသနာကိုကိုးကွယ်သူတွေဟာတဲ့ဖရာတရားသံဃာယရဏ၃ပါးရဲ့ကိုကျင့်သိက္ခာပါတယ်လေရှေးယရဏ၃ပါးတော့မှတ်မိတယ်နံပါတ်၄ရပါလေကိုကျင့်သိက္ခာနံပါတ်၅ကအချင်းချင်းအသိအရေးကြီးတဲ့စကားတစ်ခုဘုရားရှင်ကိုရမကြီးကိမိလာမြို့မှာပြောခဲ့တဲ့စကား အဲ့ဒီ၅ပါးသောအင်္ဂါပြည့်စုံရင်เนาะဘုရားကိုလည်းအစဉ်လေးစားတယ်တရားကိုလည်းအစဉ်လေးစားတယ်သံဃာကိုလည်းအစဉ်လေးစားတယ်ကိုကျင့်သိက္ခာကိုလည်းအစဉ်လေးစားမယ်အချင်းချင်းလည်းအစဉ်လေးစားကြမယ်ဆိုရင်သာသနာတည်မယ်လေးစားမှုမရှိရင်သာသနာကွဲမယ်ဒီတော့ဘုရားကို တကားတကမလေးလေးစားကြလားအဲပြောရင်တော့လေးစားတယ်ပြောပါမယ်ဒါပေမဲ့ဘုရားရှင်ရှေ့ဖဲဝိုင်းထောင်တာခက်တယ်ဟမ်ဘုရားရှင်ရှေ့မှာချဲတွက်နေတယ်ချဲထိုးနေတယ်ဟမ်ဖဲဝိုင်းထောင်တယ်လောင်ကစားမှုပြုတယ်မဟုတ်တာလုပ်တယ်အိမ်တိုင်းလည်းဘုရားရှင်ထားတယ်ဘုရားရှင်ရှေ့တိုင်းလည်းမဟုတ်တာလုပ်တယ်တချို့ဘုရားရှင်ပေါ်မှာတင်ညာအကုန်တင်ထားတယ်ဘုရားရှင်များကိုယ်တော်ကြတယ်ရှင်းလား တရားမနော်ဒါဖရာကိုလေးစားသလားကိုမူရာအဖြစ်လည်းမလေးစားဘူးနှုတ်အမူရာအဖြစ်ကောလေးစားဘူးဖရာဘုံမှာလေးစားမှုပြက်ဒါမို့ဖရာတွေသွားကြည့်လိုက်နော်ဖရာတွေမှာဇေဒီပထိုးတွေတီထားကိုးွယ်တယ်ဖရာအထိတ်မှတ်ပါပဲ တော်တော်အဲ့ဒီထဲမှာဂျိုပြေနံပြေတွေရောက်လာတယ်နတ်ယုတ်တွေရောက်လာတယ်ဘိုးတော်ယုတ်တွေရောက်လာတယ်အကုန်အဆုံးပြစ်သိက်ခတ်ထဲထားတာအမိုက်ပုံကြီးကြနေတာပဲနော်အဲ့ဒါလို့လာပြီဆိုကြတဲ့ဒါသူတို့ဖရာပေါ်မှာအစဉ်လေးစားခြင်းမရှိတော့ဒါသာသနာကွယ်ကြောင်းရှင်းလားရှင်းပါဘူးဗျာသူတို့ဗမော်မြို့မှာတက်ပြီးတော့တရားဟောနေတာ9နှစ်ရှင်းနေဟောလို့9နှစ်ထဲရောက်သွားပြီ အဲ့တော့ပထမအဲ့ဒီသိမ်းမှာဆိုတဲ့ဖရာကြီးတဲ့မှာရှင်းနေတယ်ဖရာပဲရှိတယ်နောက်ယဟန်တပါးရဲ့ယုတ်ကလတ်တော်မတကြိုရသေးတာပေါ့လေတခုရှိတယ်အဲ့ဒါစတက်တဲ့နှစ်ကသိရှင်းတယ်ရှင်းဆိုတော့အထဲထဲမှာလည်းရှင်းတယ်ကိုလာတဲ့ကိုယ်ွယ်စီကတ်သူလည်းရှင်းတယ်လူနဲ့နဲ့နေတယ်အဲ့ဒီကနေစရုပ်ထမြောက်လောက်နှစ်လောက်မှာဒေါင်းတဒေါင်းမှာဘယ်ကောင်မှမသိတဲ့ကုသိုလ်ရှင်ကဟို
ลูกจีเรเล่ลายพยาวปัดตัวไปด้วยพยานาเล่าชีบอรองไม่เอาไอ้ดูบ่บ่บ่กาวนายาวตัวเกลี่ยเรเล่ที่ขาดเทเรปีล้อซ้อนนี่เลยพยานาหรอพยาบอดเดลไลเซนไลเล่าเช่นนั้นเราเด็ดที่บูรณาเยาว์ตัวไอ้ไม่เล่าชีลูกกระโดดลูกจ้องตัวเรามาโมลูสามวยเอาไม่ยาจีเอาบาริโอชกเชกุขันกวยวิตาดนาชินะพยาเปียวตัว มาเปล่าตัวเลยพยายามเปล่าตัวดิแต่แกกู้กวยอ่ะมันพยายามกูมีกวยพิวชาพิวมากู้กวยเต็มมากู้กวยอัดมากู้กวยไถ่โตยาดีบ่มากู้กวยตัวเลยแต่พยายามกูมาทีไม่มีพิวละเส้นลีซาเจมันชิวสุดละมาทีไม่มีพิวละเชน่ะเตียบ่มาเส้นลีซาเจทุนนี่ละก็ไม่เตียคุณรู้ว่าหนูจะน่าท้าเลยเตียดิมันชิวละเตียเรามากู้ดูอากู้ดูมาเปล่าละ อาม่าอาม่ากางสูรีโอป่าเร่ได้เรียนนาท่าหน้าไปได้ไหมเด็กเก๋เล่นตุยบัวยินสัญญาเร่ข้าเจอแต่ยังกูไม่เพ่ท่าบิดอดีสิว่ายิ้มอยู่รอดีปุ่นตีด่าระบ่กูได้เรียนมีอายุวัยมะกางยิ้มพยองนั่งเก้าทัวมาลุลุมวยนั่งเก้าทัวมาลุลุเสบรีเก้าไก่มาลุลุแล้วถ้าเราอากูดูโลกไปบรีย์จะเจ้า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 เชี่ยนะ
ตายได้เสมาลูกอ่ะมาลูกบูรอไปถ้อยอ่ะบอกไปปีกะတော့မလို့လို့တောင်းပိုင်ဘိုးကြီးပြည့်ရဲ့ဘာကမလို့ဥရှင်ကြီးပဲပွဲထိုးတော့မလို့လို့ဟမ်အဲ့ဒါလို့ဖြစ်လာပြီဆိုကြတဲ့သူတရားပေါ်မှာအစင်လေးစားခြင်းမရှိတော့တိတော့အစင်လေးစားခြင်းမရှိဘူးဆိုရင် တရားကိုအစင်လေးစားခြင်းမရှိတော့ဘူးဆိုဘာလို့တားလဲတရားကိုမထီမဲ့မြင်ပြုတာဘုရားကကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလို့ရင်အကြောင်းကောင်းမှအကြောင်းမှန်မှအသေးအချာဟောထားတဲ့တရားရှင်းသလားအဲ့တော့တရားကိုမထီမဲ့မြင်ပြုပြီးတော့ကိုထင်ရကိုလုပ်ပြီဆိုကြတဲ့ကရင်ဒါတရားပေါ်မှာအစင်လေးစားခြင်းသာသနာကွယ်ပြီ ရှင်းလားဒီတိုင်းပဲတန်ခါတန်ခါတို့ရဲ့အဆုံးအမပေါ်မှာမထီမဲ့မြင်ပြုလာပြီတန်ခါပေါ်မှာအစင်လေးစားခြင်းမရှိတော့ဘူးဆိုရင်တန်ခါကလည်းတန်ခါအချင်းချင်းလေးစားဖို့လိုတယ်ဟမ်တန်ခါကိုလည်းဒကာဒကမတွေကလည်းအစင်လေးစားဖို့လိုတယ်တန်ခါကလည်းဒကာဒကမတွေပေါ်မှာအစင်လေးစားဖို့လို ဒကာဒကမတွေလေးစားတော့အဖြစ်မိမိသည်ကိုချင်းသိက္ခာကိုလုံကြုံအောင်ထင်းရမယ်နော်ဘုဘသူတွေ့တွေ့ဘသူမြင်မြင်ငါလို့ချင်လို့ဆိုရင်ဒါတန်ခါကောလေးစားခြင်းရှိသေးလားရှိတော့တန်ခါကလည်းဒကာဒကမဟုတ်မလေးစားတန်ခါတန်ခါအချင်းလည်းမလေးစားညီညွတ်ချင်းမရှိအစင်လေးစားခြင်းမရှိတယောက်နဲ့တယောက်အပြန်အလှန်ပုတ်ခတ်စော်ကားတိုက်ခိုက် ကွယ်ပြည့်နေကြတဲ့ဆိုတာအစင်လေးစားခြင်းမရှိတော့ထေကြီးထေငယ်အပြန့်အလန့်လေးစားရရှင်းလားဒါဟုတ်ယဟန်မြသိက္ခာကံဆောင်ပြီးဆိုကြတဲ့ကရင်တင်သည်ဟာလားဥပ္ပဇေဆရာနေသေးဆရာဘသူဘသူတို့နဲ့ကံမဝါဆရာဘသူဘသူတို့ကရွတ်ဖတ်ပြီးတော့ဗန္ဒနာကြီးဗန္ဒမနစ်မှာဘယ်သိမ်းမှရှင်ယဟန်ဖြစ်ပါပြီဆိုတော့ယဟန်ရက်ချုပ်ကပြေးလိုက်ရ အဲ့ဒါဘာလဲလို့ဆိုတော့ကိုယ့်ထက်တရက်တမနဲ့တစ္ဆကံကြီးတဲ့ပုဂ္ဂိုလ်အပေါ်မှာလေးစားမှုရှိရမယ်ရှင်းလားသီလဂုံတမာတိဂုံပညာဂုံကျင်းရကလားအေးယဟန်ကလည်းယဟန်အချင်းချင်းမလေးစားကြတော့ဘူးအစင်လေးစားခြင်းမရှိတော့ဘူးဆိုရင်သာသနာဘာဖြစ်ပြီလဲကွယ်ပြီအဲ့ဒီအယက်သာသနာကွယ်နေတာပဲ ရှင်းလားခုဦးဇင်းတို့သွားမယ်ရခိုင်ပြည်နယ်နောက်စစ်တွေမြို့မှာ၃ရက်ပေါ့နှစ်ရက်ဟောပြီးဟိုဝက်လက်ကိုသွားမယ်အဲ့ဒီသွားမယ်နေရာမှာရွာတရွာရှိတယ်ဆက်၃ချောင်းရှိတယ်ဆက်၃အုပ်စုကွဲဝက်လက်မှာပြောတာရခိုင်မှာပြောဘူးရှင်းလားရှင်းပါတယ်အဲ့ဒီနေရာရွာတဲ့လူအချင်းချင်းလဲမတည့်ဘူးဘယ်ဟာကုသိုလ်ရေးအကုသိုလ်ရေးမှန်ကို မသိတော့ဒီတော့အဲ့ဒီအရက်ဘာဖြစ်နေပြီဘုန်းကြီးเจ้าနေတော့တပုံကြီးပဲဖះရီလည်းအများကြီးပဲဖះဆိုတာဇီတိပထိုးပြောတာဖះဆိုတာတော့လောကမှာတဆူတည်းပဲရှိတယ်ရှင်းလားဟိုအထက်ကလာကြတဲ့လူတွေပြောသလိုပေါ့ရှင်ဖះတပည့်တော်ယွာကဖះနှစ်ဆူကနာမည်တစ်ခုတည်းဖြစ်နေတယ်အဲ့ဒါသူ့ဟာအစ်ကိုဟာအစ်ပြောနေတယ်ဟမ် အံ့ဩလို့မဆိုဘူးဖရာဘာမှမသိလို့မင်းတို့အစ်တုလုံးဖရာဆိုတာဖရာပဲတခုတည်းပဲရှိတယ်တဆူတည်းပဲရှိရှင်းတယ်နော်တောင်ပေါ်ကဖရာရဲ့တောင်အောင်ကဖရာရဲ့ရေထဲကဖရာရဲ့ရေပေါ်ကဖရာရဲ့ဂူထဲကဖရာရဲ့ပေါ်တော်မူဖရာရဲ့ဘယ်ဖရာတကိုးကြီးဆုံးတော့ဖရာကဖရာပဲပေါ့ဗျာဘာရှာရှင်းနေအတုတွေအစ်တွေဘယ်သူသိဘယ်သူမှမသိဘူးအကုန်ညင်းနေတာနော်ရင်ထဲမှာတစ္ဆာ၄ပါးသိတဲ့ဖရာကိမ
เซตีเซตียาสุดาอุดเดตตายิ่งมั่นบีโรอัตเทียมั่นพิบูโซธาราบาเซติดูเรียมาลงเลยเนี่ยเช่นอะไรพยามพยามมาตีโลพยาโกเมกเวปิวเรตเซตุเช่นอะไรเช่นอะไรพยามาเซตุมาชิวตมิวเรเวชิตสูเรเวชิต
Tau Buddham Taranang Gesami Suyen da Mujo Diya Bian Ho Arama No Buddham Taranang Gesami Suyen Gorama Phaya Go Gwe Ra La Kao Kata La Gona Gong La Be Phaya Go Goro Ra Phaya Along Go Goro Ra Kenga Walu Tezung Ka Puan Toa Re Phaya Along Ka Buddham Buddha So Re Gong Gong Pye Zong Eta Ma Tapa Buddha Nubha We Na Along Zong No Phaya Ro Ye Anubo Ya Ma Bo ရှင်းလားကိုကခမဲတော့တောက်ကြဖရာတနေ့လားဖရာမထိုင်ကြတော့နေမင်းတို့တီးတာမဲ့နေကြရှင်းလားဖရာတဆူတည်းပဲရှိတယ်တမျိုးတည်းပဲရှိတယ်အဲ့ဒီဖရာကိုမမြင်တဲ့အတွက်ဖရာလဲပျောက်တရားလဲပျောက်တန်ခါပျောက်လို့သူဘုန်းကြီးကဘုန်းကြီးဖြစ်ကုန်တာပေါ့ရှင်းလားသူเจ้าငါเจ้าသူเจ้ากูก็เลยหลูငါเจ้าไม่ล่ะเนี่ย โอ้โหโอ้โหโอ้โหเว้ยเล่นมาเปล่าเว้ยเล่นมาเปล่าดีมาเปล่าหมดเออนอกจากตนายจันทร์นี่แหละเนาะฮะแล้วก็อกูฮอดาสังฆามณีนอกเตียไม่เสียท้ายมาสังฆามณีแล้วสุตนายนี่ยาวมาอันเนี่ยแกอ๋อดีมาเปล่าหมดโหเว้ยเล่นมาเปล่าตะบ้อมาล่ะตังค์ตั้มแม่ก้อหิตังก้อตั้มแม่ก้อสีลงจีญีญุชิตะตวยเดตะตาเดตะยองเดอตู่ตะกว่าจิ่ญจั่นอ้าท่องนี่ล่ะตังค์ ตังกาเปี่ยวไปโซกระเดตู่พ่อญีงาพ่อญีตองจองเหมี่ยวจองชื่อจองนอกจองงาจองตู่จองเชิญล่ะตบอบ่าวดล่ะเอ้อตังกาบ่มาอศีลเลซาจิงไม่ใช่ดอกล่ะอศีลเลซาจิงไม่ใช่วุโซบ่าลงเนี่ยไม่ถี่แม่เมียนปิゅดาง่าพ่อญีมาง่าพ่อญีโซหุพ่อญีเมซองโทรมาเชิญล่ะตบอบ่าวดล่ะ เอ้อยรณาก่วยจ้องนี่บ่าจ้องนี่ทีนี้ပြောเสียดิอะหยาจี้เปပြောเสียดิอะหยาจี้เปนึ่ถั่วซ้วยสุดแล้วนี่หึฮล่ะนึ่เสร็จป่วยนึ่เสร็จป่วยเอ้อทีนี้เนาะอะเยจี้ดิอะจ้องนี้ดิပြောกันเจนั่นน่ะไม่เจนั่นน่ะเนาะไม่เจนั่นแล้วน้องไม่เป็นเนี่ยเนาะใจใจไม่ใจใจไม่ใจแล้วน้องไม่เป็นเนี่ยเนาะโถฮ้อเสียเนี่ยดิอะหยาจี้สิเอ้อပြောเส้นပြောได้ตาတော့ ပြောခဲ့ရဖရာသားတော်ဘီဘီစားထားတဲ့ဆွန်းတလုတ်တော်တာဝန်ကျင်းရမယ်ခင်ဗျားတို့စီမှာသုံးနှစ်စားထားတယ်အဲဒီသုံးနှစ်စားတော်တာဝန်ကျင်းအောင်လို့ရှင်းတယ်နော်ကန့်ကြည့်အဲ့တော့ဖရာတရားတန်ခါပေါ်မှာအစဉ်လေးစားခြင်းဆိုတာသဘောပေါက်သလားမှန်ပါဗျာဒီတစ်ခုသိအရေးကြီးတယ်ခုတို့ဗမာပြည်မြန်မာလူမျိုးနဲ့မြန်မာသာသနာ မြန်မာတွေကိုယ်ွယ်နေတဲ့ဗုဒ္ဓသာသနာဘာလို့အောက်တန်းကြသွားသလဲသာသနာတော့အောက်တန်းမကြဘူးလူမျိုးအောက်တန်းကြတယ်နော်သာသနာတော့ခင်ဗျားတို့ဘယ်လိုလုပ်နေလို့မှထိခိုက်ပွန်းပဲ့စရာအကြောင်းသာသနာသည်ငကိုကလေးကစင်ကြယ်ပြီးသားသာသနာဆိုတာသဘာဝအမှန်တရားတွေသဘာဝအမှန်တရားဆိုတာဘယ်သူကမှလည်းပြုပြင်ယူလို့မရသလိုဘယ်သူကမှလည်းဖြတ်စည်းပြစ်လို့မရဘူးအဲ့တော့သာသနာဟာအထက်တန်းအောက်တန်းရောက်တယ်မရှ
Oh, bino. Tadana wo pia si, tadana ro pia si am si wu. Padu pia me. Pia de lu wa pia me. Siena. Alo do bobo dala. Tadana ro pompe tiga idu aja achau. Mushi. Ku tadana outan jare lu pia raga. Tadana jiga outan jara la kogo edu ri outan jare da pia raga. Eh, nengkan dekan ne sienji. Kama nengkan bong zong ne sienji. Jin sari da ji. Nama dip. ปมาบิยะอ้าวซ้องมาอีเชิญล่ะเชิญครับฮะปมาหลุမျိုးสุนักงานตะกาก็อถิ่นเต็งนี่เออปมาหลุမျိုးก็อถิ่นเต็งไล่ตาเนี่ยตะไบเนี่ยบาบาวะล่ะตาธนาปาวะนี่ปมาหลุမျိုးสุเองพุทธบาตาหลุเมียนมิดาจีนะตะล่ะเออโกจิ้นไตขาทีนี้อกုံลงเปลี่ยนแลถูรองมาဖြစ်มั้ยเป็ดตาတော့เป็ดแค่ เนาะลุ้นไล่ยาไปกระเป็ดตาไปช่อง 948 ခုเนี่ยกระเป็ดละเนี่ยประมาณปีခုนี้เป็ดเนี่ยရှင်းล่ะရှင်းပါပါဘုသူစောရကတက်ရှင်လို့လာခဲ့ပလင်ပေါ်မှာတော့ကိုနိုင်နေအောက်ရောက်မှာမင်းတို့လှုပ်ရှားလှုပ်ကြပေါ့သဘောပါသလားသဘောပါဘုသူစောရကတက်ရှင်လို့လာခဲ့ပလင်ပေါ်မှာတော့ကိုနိုင်နေအောက်ရောက်မှာမင်းတို့လှုပ်ရှားလှုပ်ကြပေါ့သဘောပါသလားသဘောပါဘုသူစောရကတက်ရှင်လို့လာခဲ့ပလင်ပေါ်မှာတော့ကိုနိုင်နေအောက်
ปัญญาล่ะเสียเสียတော့ကောင်းနေပြီခင်ဗျားတို့ကကန်းတောင်းကြီးရဗေမမခွာရင်တော့မပြောတော့ဘူးเนาะနည်းနည်းလေးအပြင်ထွက်ကြည့်လိုက်တိတ်ဆက်เสียကောင်းရှင်းလားရှင်းပါပြီကိုကျင်းသိက္ခာကိုကိုကိုယ်တိုင်းလဲလေးစားရတယ်တို့တော့မကိုကျင်းသိက္ခာကိုလဲကိုကိုယ်တိုင်းကလေးစားအပြန်လန်လေးစားမှုရှင်းရရှင်းလား เออไอ้โกจีนไตขาเนี่ยอัจฉินจีนဆိုတဲ့တရားနောက်ကနှစ်ခုလေးကိုတွေ့ဟောမယ်ဟင်ဖျားရယ်တရားရယ်တန်ခါရယ်ကိုจีนไตขาရယ်အချင်းချင်းရယ်အစဉ်လေးစားမှုရှိရမယ်လို့ဖျားမပြောဘူးလားပြောပါဘူးအချင်းချင်းမိဘမိဘချင်းတာသမီတာသမီချင်းဆရာဆရာချင်းတပည့်တပည့်ချင်းတပည့်ကဆရာကိုဆရာကတပည့်ကို มิบากตาตมิโกตาตมิกามิบากอัจฉินจีนบ่ลงอ่ะลาบิหึทีนี้ต้ายบีเป็ดยะได้อาจารย์เนี่ยมากะเลจ้องอัดบีเองจ้องอัดท่าได้กะเลโหเสี่ยมาย่ายเย็นใจดล่ะไม่รู้ตะบี้โตตาตมิโหชุยลุอู้ท่าจุตาตมิไม่ย่ายเนี่ยตาตมิโห อโลไล่เตะมิบะติตาตมิโกผิดซี้ปิดตันเนี่ยอดุรุเวเตียเปลี่ยนซวยลงยะจีนังงานมาหมดบ่อูตะชะอเส้นชื่อในงานเปล่าตบบ่าล่ะครับครับกะเลโกปัญญาตื่นจิ่มมาปัญญาตัดอ๋อตื่นไปอ่ะเจ้าก็ไม่เปียวๆอ๋อท่านอ่ะชินล่ะชินครับเสียๆมาเล็ดแท้ยกตั้วไปเสียแล้วเนี่ยโดงเหงโดงก็จ้ากู้แก่ล่ะอเมอภิก็เปล่าจ้าบู้แก่ล่ะ เสียมาต่วยตาต่วยไล่จุ๊ดตาตมิไม่ห่มลัวรอโจโจกั้นๆฉะอเมยอัตตะชินล่ะทีโลดจ้าแก่ปูดิอะยะแท้มาเลยอุตุเมงคลาโนณีแก่ได้อะยะแท้มาดาวมโกอะยะโกโกตึกปิ๊ดตันโมท้าอะยะแท้มาญัตณีซ้องให้กะเลดิอกงลงโกลุจีลุงแก่ลุยวยลุละอกงลงอากะซาลุจะได้อกงซาซ้องตินไปได้สะบ้ายมะซีดะตินยินซีดะอองเจตองมะยัยตะยัยตะอองอากะซานีမျိုးสงยักกั่วแท้มาตินไป กะเลดิอกงป้องพี่รอซ่อไปแม้แท้ตันโซดันตะตันมันไม่จ้าวนี่แม้งาเว้ลุเปล่าน่ะต้วยเดลูจี้อ่ะย้ายย้ายลุอเมอออไตเนี่ยอเมจุกโกย้ายนี่เดดีลูจี้อ่ะบาเพลุย้ายเซ้ลุย้ายอเมยะถ่ายย้ายจีนล่ะมิวเร้อยู่อะเร้มาจ้องแต่เฉิงมาจ้องตาอยู่มิวเร้ยောက်นี่เองไอ้กะเลบุตุตาตะมิแหละเบยกั่วก็เลยเปล่าตั้วจ้องปู่จ้องพั้นปู่จ้องไม่ตะนายเองจ้องท้าไปเลยย้ายยัวชินล่ะ เออตึกยินเจี๊ยจ๋าตึกโตดแจ๋าบ่กุมิวอ่ะจ้องแต่ตะบู่มันเลตึกกะตู่มาเบร้อมมาออกตั้นจ๋าเลยลูกเตี่ยวมาบ่าวจังกงตึกกะตู่ใจ้ตึกกะตู่ตัวเสตึกกะตู่ตัวชี้ซงอ่ะบาเพลุเลยเสียเสียมาดิสนิทตะจะตื่นไปไล่มิบากะเลยเสียเสียมาโอ้อกงป่นอัดตาเลยชินล่ะตบบ่าล่ะตบบ่าครับดาวโห ดูจีบิบาเลยเปล่าเลยกะเลนี่ขนาดตั้นชิดตั้นแล้วยกกระเด้กันกูเองซี้บัวเยจ้องตองไม่ติสิเนี่ยกูก็บอกงาตาบาโลจินเลยเปล่าผิดเสียมเมซันบัวอ๋อยังไซเคิลตะซินบอกสมเมเตมิ้นน่ะตะคาตั้วไปเลยชินล่ะชินครับไซเคิลสรแกลงเล็กตะไลงก็เลยยันดูเว้ยกะเลไซเคิลเวไปดาเตียวเหมี่ยวไปดาเนี่ยดูๆเว้ยตบบาล่ะ တေယုတ်ကဆိုင်ကယ်သွင်းပြီးတော့ခင်ဗျားတို့ကိုမြန်မြန်သိအောင်လုပ်ပေးတယ်။ဟင်အိန္ဒိယဆေးမျိုးစုံသွင်းပြီးတော့မြန်မြန်သိအောင်လုပ်ပေးတယ်။အဲ့တော့အအားလေးဆိုတော့ခံကြဘူး။ရှင်းလား။ရှင်းပါပါ။ဒါသမီးအလိုလိုက်တာဟာဒါသမီးကိုချစ်တယ်လားနှစ်နေတာလား။နှစ်နေပါပါ။တဘောပေါက်ဖို့လိုတယ်။အချင်းချင်းလေးစားပါဆိုတာမိဘကလည်းဆရာကိုဘာလို့ဆရာကလည်းမိဘကိုလေးစား ปฏิเบิดะมิบะตะမျိုးไม่เบิดะมิบะตะမျိုးติโลลุ่งยังก็อศีเปิมล่ะเปียวมาเปียวတော့เบ็ดส่งเปียวออกมาดอจะตะเผ่ได้ไล่นี่โลไม่ผิดปูเอ๊ะเสียเสียมาก็เบ็ดก็ลั้นมันๆโลผิดมล่ะผิดมล่ะผิดมล่ะนี่เลยอ่ะเสียมานี่ล่ะไม่ได้แค่เบ็ดได้ดีอยากก็หาใต้กองโกอยากเนี่ยโกษะโกเสียเสียมาสู้ใต้กองบ่าวสู้တော့อยากก็เสียมาผิดแต่ด้วยไม่หุบน่ะไม่รู้เยอะ ဟုတ်လားနာမည်အပြည့်ခံနိုင်ဘူးကိုရက်ရွာမှာရှင်းသလားကိုရက်သူရက်သားပေါ်မှာစေတနာပို့ပြီးထားလို့မရဘူးလားကိုရက်သားကြောင့်ကိုမသိဘူးလား
ตั้งกาตั้งกาจีนเลยเลี้ยงใช่ไหมตะกาตะกาจีนเลยตาตนาบิวอัตเต้นี่ชีเดอัตเต้นมิวส์จะช่วยยากกว่าธรรมะตะบิวรู้ว่าบาอัตเต้นยาอัตเต้นอัตเต้นนี่บิวอัตเต้นนี่ชิ้นจีนเลยมาเตียวโอ้ยเอาดีได้มาบิวว่าเลยตัวพัฒนา เอาดีได้มิวดมิวตัวเดียวเขาเลยมันเลยโหพ่อเนี่ยดีพ่อเนี่ยมันตัวโหเต้นเนี่ยดีเต้นเนี่ยเลยเสียมิวเรียบร้อยเลยลูกบาร์เนี่ยเบ็ดเต้นเอาลูกดาโดนเนี่ยมันใส่โหเต้นเอาลูกดาโดนเนี่ยมันใส่ฮัชชูเจ้ากูขันเลยเชื่อเนาะเอ้าโต๊ะเจ้าล่ะเปียสีเจ้าล่ะอะคุอะเชียนเชียนสีลงยืนยืดจ้ามาลุงเอ๋มิวเซ็ตเต็ดดิวมวยมิวบีดอมิวสีกางชาไปไหนมาตัวเราเปียบีบี เนาะบ้ามันทูโดยอยู่เลยกองนู้นอ่ะเข็บเยอะจีเรมุ้ยละอืมโอเคละดูจีเรตาสูรเปลี่ยนไม่ยากหรอกปวดตาปวดเลยเช่นอะไรเอ้ยเออเราไม่ละเราก็เข็บเยอะเท่ามาไม่ละเออเราสาริดาไขมามูสิวสิดาไขมามูเลย เสียดขยมามุสุระลูกเราเป็นลูกเป็นยายขยายขยายเสียมวยเดียวมุดันเปล่าเป็นขยายขยายกูจินติข่าวอ่ะเบี้ยข้ามุเชื่อนะแต่พอบอกตระนั่งรู้ว่าเชื่อรู้เชื่อรู้สุระปงทัวร์อะไรกูรับบทเดียวเนี่ยโคลว่าอะไรลูกอ่ะเปล่าลูกลูกยาบีสุกเรกันไอ้ได้บีโตเดลลาดลาสู้อยู่ตัวเดลลาไอ้นั่นสิ่งละ เจน่ะเราก็จะมุ่งสู่อะไรเจน่ะตระโอ้วันละสังเกตไปไหมพี่ว่าเลยนะเจ็บเว้ยเชิงเว้ยสิเลยเจ็บใจเว้ยเจ็บเว้ยเชิงเว้ยสิเลยบางส่วนฟังยาลูเลยเจน่ะเอ้าตัวเดียวตัวละสู้อยู่ตัวละเอ้ยเปียสีกูเดียวเนี่ยเดียวเส้นลีซ่าเจมไม่ใช่หรอกแต่ไม่ทีไม่มีผิวจริงคอย เจน่าตระทำไมโกเจนติข่าวมาว่าตามบูธาจาวมันรู้ละเจน่าเนาะอาลูอาลูไม่รู้นิมิโอโซเนี่ยลองก็จะลาดีได้กูอยากอาก็จะนำไปดับบิลเลียทูบิลาวนี่เด็กคนนี้สิ่งนี้เชื่อละว่าสุอาก็จะนำไปดับบิลเลียดอกปูกองตัวเราตอนนี้กูด่าเนี่ยเชิงกูอืมเชื่อเนาะเอ้าบ้าพี่เนี่ยเจ็ดสี่นี่ละลีซ่าเจมไม่ใช่ เราดีใจนะตัวเองคุณจะเนี่ยเรียกมาพัจจิตอนนี้เรียกมาพัจจิโหตลอดสั่งยิงเต็มตัวเลยสั่งหนึ่งเนี่ยต้องมีกะเลยมวยลูกคุณตู้เท็ดตาเลยกว่าเลยแต่โยกะโกนเนี่ยมวยบีเลยอภัยใจมวยบีก็รู้ว่าโกนเนี่ยมวยบีเลยเอ้ยเฮ้ยเราเส้นเนี่ยดังหัวยาวเนี่ยบีเปียดออกมาเชื่อไหมล่ะ สกัดตรงบ้านเอาสองที่สองไหนนะเส้นนี้ด้านเส้นนี้ด้านส่วนตรงนี้ต้องมีอะไรมวยเลยไหมเชื่อละกูเป็นนักการเมืองเลยไปเลยเอ้ยอะไรจีบีรอยอ๋อจีน่าสุรจีน่ามาลงเนี่ยตีจีนตัวเดียวไหมเชื่อละกูจีนเดียร์เลยเส้นเลี้ยงมูไม่ใช่หรอกจีน่ากันละแต่พี่พยายามก็พี่เลยพยายามเดียร์ตั้งกันกูจีนติดขา อ่ะเช่นเจนที่จะกลงเลยดิมันไม่ไรบ้างเลยเฮ้ยเล่นเนี่ยไม่ยากเล่นไม่ยากอ่ะเช่นเจนเลยอ่ะเส้นเลี้ยงใจอ่ะแต่มาตู้เลี้ยงกู้เลี้ยงมากูเจนได้ติดขาที่ได้มาบ่เช่นนั้นไอ้กูเจนติดขาไม่ได้ได้บุษราเนี่ยอืมพอเปลี่ยนเป็นสีเจนี่มาแล้วล่ะแล้วก็ยังจะโตเต็มตัวแล้วเปลี่ยนสีตัวมาละ เอ้ยกูจะได้ข่าวเปลี่ยนสีเจนดีลองข่าวเปลี่ยนสีเจนไหมเช่นไรถ้าเป็นตาเก่าต้องมีเก่าเลยดิไม่ทุกไหนไม่เลยไม่รู้ละตาเก่าต้องมีเก่าสุดละตาต้องมีเก่าเนี่ยสุดละก็ตาต้องมีเรื่อยๆต้องมีดอกเทนตะโลพี่นายนาวตาต้องมีเก่าซาเรลูกคนละปีนี้เต็มใจมาปีนี้ตาเก่าต้องมีเก่า เอริปีนี้เต็มใจมาปีนี้ตาอ่อนเต็มไปเลยมีผ้ามาเลยมีกองผ้ากองเช่นอะพี่อ๋อสูยังใจจันทร์ได้ไม่ยุ่งเลยมาท่า
Apa yang so yang saya janda ye? Kau ya yang saya janda ye? Apa yang lu? Miyo, apa yang dah demi ni macam sini? Siapa? Tambah apa lah? Siapa siapa dah ho mandi macam jawab le? Samuel mah, Samuel situ. Kau cari lu, pan lu, le siapa dah ni dah tu? Mandi mah, mandi mah. Di jahai macam jawab mandi. Tambah apa lah? Eh, miyo apa yang dah demi? Mikaun pakai, tadi mian, adi alam yang lom la. Siapa kaun tapi kau pilih naik dia la. Siapa la? Tapi itu alu, no? Aku payaga, tadi na alu suwe me. Tuah loka cibwa jauh le, biasi jauh lo pianta jia. Eh? Loka cibwa je, ti payah apa ma? Asin, amali asin ni thala o. Eh? Payah apa ma? Siapa no? Payah soye, payah desa lepas mian dia aku kau bayi ni nanti mian nombu bi. Tadu wah mian aku desa ye, mian ini tajui do muda do payah dilo mianji. Payah soye, payah lo beti. Laba muni, abaya muni, berapa sih ni? Tadi aw, data aw, maba. Siapa? Payah ha, payah be. Payah boleh di tiji no. Jadi tu je, mengon siapa pun yang isi zin tarik kamu azam aji, no? Tumen no, tumen do, pukto, goramo, ata dati, dama dati, anoma dati, piya dati, sura pelayan nanti isi rubuai agung pare, no? Aitema, tadi awal ni, laba muni ni, apa ya muni ni, mabau? Siapa? Tapi apa lagi? Elok pelayan soye, tisan lima mian dia huti mian nangu bakole. Payah, ngaruh kau kerja, bau dah terangan, kesamuri, kesami di, data awam payah gula, laba muni payah gula, abaya muni payah gula, berpayah lo. Tesan leba di mana payah, siapa? Siapa mana ngaruh mian nozwa, dekai aman kau kerja, payah di, payah si, payah mana, abian hara, akong du, siapa? Asen du hara, sen du kau le, siapa? Adu di beror asyik pih, beror mana asyik macam pih bu, elo payah asyik ku berhe mana tiama, apian asyik lain misalnya berhe mana macam siu, payah perih ni bang, sanwa, siapa, perih ni bang sana sura yunan alu, pih pih tau, cawsau ni bang mana, aite mana payah lu lengali di tepi dah, lagamu, yunan alu cawnye yudai lu perih ni bang sanwa bi berhe asyik macam ni macam siu. Jena, jauh tu ku siapa la? Nalung daraga, payah asyik ku siapa? Ngah payah apa mah? Belau jung dale, tamu mira, payah ku jung dala. Jung ni apa mah? Belau jung lo. Mali, tetesu jung mana? Acuh me jung mana? Siapa mesti tanya? Hah? Siwa ini nenek biar dana beri doa me om biyo. Tahu apa ada lah, siapa siapa lah, elok ngaruh mah, ambil semua payau gugur bimar untuk cari udah lah. Tanya apa mala balu am, senlizam, tanya ke mau kau nalu ye, kau jope me, biar kau nalu ye, mak kau nalu ye, tu doa jo, elah tanya, siapa? Mian ibu pergi ke tempat dah makan nampak si tang beli jelun lu, kemarin lu lembut jenai, jual lembut jenai, he? Ane cula, kau nak loi? Macau nak loi? Tuh doa jo, ajaun kau ini, ajaun senjai ini, ajaun lu miao ini, biar amali, eh ada, aku lu ada ibu si dia kemarin lu, ajaun kau ini, ajaun macau ini, ajaun pih zau ini, ajaun macpih zau ini. Ajaun a senjai ini, ajaun mas senjai ini, ajaun a lomiau ini, ajaun a melomiau ini. Ada kemarin lu leh ni datang ni ada mari, siapa? Oh ngan eh, baru cuba mas senjai balik tu. Ajaun mas senjai gelu, eh? Siapa no? Ajaun si ma,
ကိုပြုတ်ထားတဲ့အလုပ်ဝရိယလည်းစိုက်တယ်ညာလည်းစိုက်ထားတယ်မအောင်မြင်ဘူးမလို့မအောင်မြင်ဘူးအေးအကြောင်းမရှိလို့အကျိုးမရှိဘူးဒီလုပ်ကိုအောင်မြင်စရာအကြောင်းမရှိခဲ့ရင်ကြိုက်တယ်လို့မအောင်မြင်ဘူးရှင်းလားရှင်းပါပြီအကျိုးကြတော့ဘာမှလည်းသိလုံလာဝရိယမစိုက်ဘူးကိုယ်လောက်လည်းညာမထုတ်ဘဲနဲ့သူကြတော့အောင်မြင်နေတယ်မလို့အောင်မြင်ဘူး အကျောင်းရှိတယ်သူ့မှာအကျောင်းရှိတယ်ဥစ္စာတဏ္ဍပေါ်ကျွေးရမယ်အကျောင်းရှိတယ်သူဒါနာမျိုးစေ့အောင်ခဲ့တယ်ရှင်းလားရှင်းပါပြီဗျာကိုကဟွာလေးလည်းမပေးခြင်းဒါလည်းမပေးခြင်းဟွာလည်းအကူကြီးမပေးခြင်းအကုန်ကစီးနေနေတာဗီဇကိုကပါလားရှင်းသလားရှင်းပါပြီဗျာသဘောပေါက်သလားအကျောင်းကောင်းမအကျောင်းပြည့်စုံမ အကြောင်းမှန်မှန်တို့ပါပါဒါဖြင့်အပြန်အလှန်တူးနဲ့တူးစင်လေးစားပါဗျာရှင်းသလားရှင်းပါဗျာကိုကျင်းသိခါကိုလဲစင်လေးစားပါဗျာအပြည့်စုံပြန်ပြောမယ်ဖရာအပေါ်မှာလဲစင်လေးစားတယ်တရားအပေါ်မှာလဲစင်လေးစားတယ်တန်ခါအပေါ်မှာလဲစင်လေးစားတယ်တန်ခါကိုတန်ခါလို့ပဲမြင်အောင်ကြည့်ပါနော်ဘုန်းကြီးတွေဘာလုပ်နေနေခင်ဗျားတို့ကသူ့ဘုန်းကြီးငါဘုန်းကြီးသူ့เจ้าငါเจ้าမခွဲပါနဲ့ ရှင်းသလားရှင်းပါပြီဗျာတန်ဃာဟာတန်ဃာပါပဲတန်ဃာကိုတော့တို့ပြောမနိုင်လို့မပြောဘူးလူပဲနိုင်လို့ပြောရှင်းလားရှင်းပါပြီဗျာဟောဆိုတန်ဃာတော့ကိုယ့်ထက်ကြီးတဲ့ဟာတွေသွားပြောလို့မဖြစ်ဘူးခေါင်းခေါက်လို့လည်းမင်းပါသိရရှာရှိဟမ်အဲတို့15ပါပဲရှိသေးတယ်အခုမှလူစိတ်တောင်ပျောက်ရှင်သေးတာမဟုတ်ဘူးကိစ္စမဖြစ်ဘူးအဲတို့မပြောဘူးနိုင်တဲ့လူပြောနော်တန်ဃာကိုဘာလို့ပဲမှတ်တန်ဃာလို့ပဲမှတ
bonyi nga bonyi apa yang tadi saya tak nggak mau no. Tuh malah. Mungkin biar ada macam la. Tangga bangsa sura sijil la, sijil wana, sij nasi ini, sijil le de. Enam yo nga bonyi lo apa yang tadi lain orang tangga bangsa ni suatu dua la. Siapa? Siapa? Tuh mengelar di neti betul bonyi macam apa? Amirang kamiya joka kamiya tam hodo bu bioide. Moya ngure. Uden balo dulu bioide. Ha kamiya we joko tadana lulai lu paya tam pende kamiya tam hodo. Cena. Ada kanta cina kanta desu abale lu ngajang ane male shalom dulu lu. Bana wa bana kamu wa tapa lu male tatu dua lu ngam dulu bu lu. Pegau mala kamu tane lu lu shok. Betul pungi ma pia makanan. Cena. Ngakkan kau muda, tapi nezu tu yang terbuai honi dek kan lau baru kau naik umal. Tuh bala lah, tu yang terbuai honi dek kudo, ne dek kudo mah hobi ne, naik salur ramu ya bu. Saja wala apiego, payah bersihkan bukari, api honi saja wala yuk api ampi, ampi lo ajar lah masih orang tengai, ku kemarin ne alu si dek, homa alu masih orang teng, payah yang mana ni pe, elau jemaah bida yang se. Sebiro, ini lau koroji dehu. Amia semua tengan tercezi luar. Ini luar, luar. Di ne tiada way hore kudo mami dehu. Aduk kang kau bida, tu makan lama tanah show lom tu. Tua bala. Siapa siapa. Tunggu bayi macam mana? Dua tangga. Tangga hati mana ni? Jina dano? Tapi apa bau tu lah? Siapa siapa lah? Eh lo, payah ule? Tiada u? Tangga u? Kujian dekha u? Senlizam. Padu tiada pi pi. Siapa siapa mian le? Tiada. Mabie jawab sini. Miba mian u? Siapa? Miba siapa buba? Tapi lom saya buat dia ni biar ni lah. Bahama ledu imbau. Siapa? Jauhnya dari miasi dulu. Takkan dari bayi thalo, yi thamana mesti dayi bermesi dari le. Lama buat tu ini ada. Mabio ye lu, mabio dia. Kau naik ni bayi macam kau. Eh? Tahu apa dah lah? Saya buat dia ni thalo lagi. Bahama le dayi bermesi dari. Tapi bau ni bermabih macam ni ada. Toto miasi naun ni. Siapa? Orang ini hanya
Viva saya pupang kelip punya kau belu pangjal le dong mati. Tahu apa lah? Belu pang le dong mati bu, no? Kau ang pangnya apa? Belu? Kau ang pang sura kelip ni kau ang pang di lubi ora. Cina tu lah. Siapa cina lah? Kau cinta ikhah gu asin? Lisa me, saya galah debi galah saya gu, miba galah tadami gu, tadami galah miba gu, miba galah tadami gu Lisa yang ngah tadami ya di cima bandar yang ni ame, pasar ni dan ni ame, dan tempe mana Lisa do miba kor, mesti biasa dia mian ibya, hoho kurang isi dalam jawab malam ni, doa bahasa, hello jodoh mah, bahu tu dah neni do Lisa ada sura bahkoma gu mesti. Sini no, siapa mana le di ni mah di dah mah di pinjau dah untuk yang mesuruh, tapi aku Lisa ye, ini pinjau dah untuk pinjau mah, mimi tapi aku mah mimi kan, Lisa ni, tapi yang le siapa mah untuk pinjau aku, ngaruh mata dah untuk mesuruh bicara mah, tapi kan siapa aku, Lisa lah, udah lo cakap, bogo muka siapa jadi siapa jadi, ku jadi si dia dia, ku dia mian kerana lepe, sen Lisa lepe, siapa jadi ha, tiang me kos. Tiada nyonya apiengu, setak itu yauye, luloka yauye, menu bari tua oma. Kadangu English asyama jisoi sih, donyonya wenso. Meaning cukup pelai desoi. Any meaning ni definition gu biopi de apie. Sentence nauga auga sentence terjau, je pelai de. Any sentence macam je. Nau biye, now, but, adjective, adverb, present tense, past tense, hala. Present perfect asal sih tu biar selonai terlonai ku, itu lo pisong aku cie. Siapa ini Yesus dia, aku cie injaro. Ayo dongaro, apuri lo tena, jauh sama terlonai lo bahu, dah macam cie. Tiada le siapa dia sih dia, siapa udang suhi dia, udang nulat he ma beti barai. Ada siapa dia, tenew English mini lonti aja ya, tu menglalu. Ayo he ma tu menglaga, jitu cido, siapa cido debi suro. Telau maya ya, nace ya kan? Tumya nace pe ya kan? Saunen ni gua lepuau tan longgai thar eh, bu ni lo, no? Ya kan? Ero, tane mene long dia le jaya dide. Ho siamari bilai de, inza bosari le doya dide. Eri wa siamari, inza doro bilai, mami lu lembut itu, no? Ero, Ari siamaji aku, oh, mienmu be yau ni. Ari siamaji dia boleh pindah dah sini dia, era be yau. Ero, insan mianyi be dia siamaji boleh. Ero, tencari ale insan tu ya dia. English ale mini long dia je ya dia. Ho, nauta ni tu, tamai betu ya le je ya dia. Jara manai no, cuma canggu le. Siapa pilih le? Siapa Lisa dia? Ten nyonya ni le membawa. Dah macam le samui awu ni. Siapa lu ram? Mingu samui awu yang ngante be ram hobi le siapa? Siapa? Acheh ibu kau tuh beri dia. Baju singa mah beri dia melubu. Menurut mana lena ingat siapa orang lama le? Lain siapa baju mula? Tapi ada dulu lara. No, kau kau bujau ne kopi time eh okay. Lena siapa orang tua le? Siapa le mungjui le? Dilu tengen jalan. Ero siapa tuh?